1980ခုနှစ်မြန်မာနိုင်ငံတရားစီရင်တော်စာမျက်နှာနံပါတ်50ဦးမောင်သိန်းနှင့်ပြည်အောင်စုဆိုရှယ်လစ်သမရမြန်မာနိုင်ငံတော် E Cien Don Audio Book ကိုအထက်တန်းရှိနေဦးအောင်ခိုင်ဦးအထက်တန်းရှိနေဒေါ်ပြပြဖြူတရားလွှတ်တော်ရှိနေဦးထိန်လင်းဦးတို့မိသားစုမှစီစဉ်ဆောင်ရွက်ပြီးဒေါ်ယူပါဇော်မင်းမှဖတ်ကြားခြင်းဖြစ်ပါသည် ပြည်မှ normal normal ုဆိုင်ရာပြင်ဆင်မှုဥက္ကဋ္ဌအဖြစ်တူရဦးအောင်ဖေအဖွဲဝင်များအဖြစ်ဦးစိုးလိုင်နှင့်ဦးတန်းစင်တို့ပါဝင်သောပဟုတရားစီရင်ရေးအဖွဲရှိတွင်ဦးမောင်သိန်းနှင့်ပြည်တော်စုဆိုရှယ်လစ်တမရမြန်မာနိုင်ငံတော်ပြည်မှုဆိုင်ရာဥပဒေပုံးမှ496မရခိုမှုများတွင်မျက်မြင်သက်သေရရှိရန်ခဲယင်ခြင်းသဲဝိုက်တော်သက်သေခံချက်များအရာ လေမ yeah ြအဖ mm ြစ nah ်ပေါင်းသိရင်အခွင့်အလန်းရှိလိမ့်ရင်ပြည့်မှုကျွလွန်သည်ဟုအောက်ယူနိုင်ခြင်းသုံးဖြတ်ချက်ဥတောင်အောင်လူပြတော့ဥတန်းဖီလူပြလီဥအောင်မြလူပြချောင်းဥတောင်ချက်လူပြခွနတို့ဤထွတ်ဆူချက်များအရာဥမောင်သိမ့်သည်ဥတင်ဝင်ဤစနီးတော်ညွန့်ရင်နှင့်ရင်းနီနီဆက်ဆန့်၍ဥမောင်သိမ့်သည်တော်ညွန့်ရင်ဤနေအိမ်၌ ငင်းအချိန်မတော်ဝင်ထွက်သွားလာကြောင်းပေါ်ပေါက်နေပီသည်ဥတောင်အောင်ဥတန်းဖေနှင့်ဥအောင်မြင်းတို့ဤထွက်ချက်များအရာဥမောင်သိန်းသည်ဒေါ်ညွန့်ရေနှင့်ဖောက်ပြရန်အခွင့်ရရရှိကြောင်းပေါ်ပေါက်သည်ပြမှုဆိုင်ရာဥပဒေပုံမှား469အရာဆွဲဆိုသောအမှုမျိုးတွင်ကာယကံရှင်ယောက်ျားနှင့်မိန်းမတို့သည်လျင်မြန်အဖြစ်ပေါင်းသိနေထိုင်သည်ကိုမြင်သောတိုင်းရိုက်တည်တည်ခံချက်ရရှိရန်ခဲရင်ပီသည် တဝိ <im lifting labor ations> <speaking> ုက်တော်တသက်ခန့်ချဲ့မြာအရာတို့ယောက်သားသည်သူမိမနှင်းလင်မြားအဖြစ်ပေါင်းသိရင်အခွင့်အလတ်ရရှိကြောင်းပေါ်လွင်ထင်ရှားခြင်းရှိမရှိစစ်စစ်ရန်လိုအပ်ပေသည်တရလူပြတသက်များဤထွက်ချက်မြာအရာဥမောင်းသိမ့်သည်တော်ညွင်ရင်ဤနေအိမ်တွင်ညှင်းအချိန်၌တော်ညွင်ရင်နှင်းအတူရှိနေကြောင်းပေါ်ပေါက်သည်ဖြင့်ဥမောင်းသိမ့်သည်ပြမှုဆိုင်ရာဥပဒေဘုတ်မှာ498အရာ ပြမှုจุလွန်သည်ဟုအောက်ယူနိုင်ပေသည်။ရှားထားသူအတွက်ဥဆိုင်မဗဟုတရားယုံရှိနေ။ရှားထားခံရသူအတွက်၁။ဥဆိုင်ထုံးဥပရေပညာရှင်၂။ဥမောင်မသထုံးဗဟုတရားယုံရှိနေ။အင်းဆိုင်မျိုးနှင့်တရားရုံပြမှုဆိုင်ရာအမှုကြီးအမှတ်၁၀၉၆မြင်းဆောင်၈၅တွင်ရှားထားသူဥမောင်သိန်းအပေါ်ပြမှုဆိုင်ရာဥပရေပုံမှ 468အရာထောင်းတန်နှစ်နှစ်ကြာခံစေရအမိတ်ခြမတ်သည်ဥမောင်သိန်းကမျိုးနယ်တရားယုံဤအမိတ်ကိုမကြည်နက်သဖြင့်ရန်ကုန်တိုင်းတရားယုံတို့အယူခံဝင်တော်လဲမအောင်မြင်သောကြောင့်ဘဟုတရားယုံ၌ဤပြည့်စုံမှုကိုထပ်မံရှောက်ထားခြင်းဖြစ်သည်မူလယုံတရားလိုဥတည်ဝင်းနှင့်ဒေါ်ညွင်တို့သည်အမှုမဖြစ်ဘွားမီ၁6နှစ်ခန့်မှစာ၍ အချင်းလင်များအဖြစ်ပေါင်းသင်းလာခဲ့ရာတာတမီလျရုံထွန်ကားခဲ့သည်ဥတင်ဝင်းသည့်ဖိလစ်ပိုင်နိုင်ငံတို့1982ခုနှစ်အတွင်း၌ပညာတော်သင်အဖြစ်သွားရောက်၍1984ခုနှစ်တွင်မြန်မာပြည်သို့ပြန်လည်ရောက်ရှိသည်တော်ညွန့်ရင်သည့်ဥမောင်းသိန်းနှင့်အတူဆက်ချုပ်ရာမှဥတင်ဝင်းနိုင်ငံသားတို့ရောက်နေခိုက်အချင်းချင်းဖောက်ပြားကြပြီး ဦးတင်ဝင်းမြန်မာပြည်တို့ပြန်လဲရောက်ရှိသည့်နောက်ပိုင်း၌လေဆက်လက်ဖောက်ပြန်သည်။ဦးတင်ဝင်းသည်ဦးမောင်သိန်းအပေါ်အင်းစိန်မြို့နယ်တရားရုံး၌မယက်ခိုးမှုဖြင့်တရားရိုက်လျှောက်ထားတရားဆွဲဆိုသည်။အိရမှုတွင်ဦးတောင်းအောင်လိုပြတော့ဦးတန်းဖေလိုပြလီဦးအောင်မြလိုပြချောင်းဦးတောင်းချက်လိုပြခွနဲ့တို့၏ထွက်ချက်များအရဦးမောင်သိန်းသည် ဦးတင <mile> ်ဝင်းဤဇနီးဒေါ်ညွန့်ရင်နှင့်ရင်းရင်းနှီးနှီးဆက်ဆံ၍ဦးမောင်သိန်းသည်ဒေါ်ညွန့်ရင်ဤနေအိမ်၌ငြင်းအချင်မတော်ဝင်ထွက်သွားလာကြောင်းပေါ်ပေါက်နေပြီသည်ဦးတောင်အောင်ဦးတန်းဖီနှင့်ဦးအောင်မြင့်တို့ဤထွက်ချက်များယာဦးမောင်သိန်းသည်ဒေါ်ညွန့်ရင်နှင့်ဖောက်ပြားရန်အခွင့်ရရရှိကြောင်းပေါ်ပေါက်သည်ပြည့်မှုဆိုင်ရာဥပဒေပုံမှ ၄၉၈အရာဆွဲဆိုသောအမှုမျိုးတွင်ကရယကံရှင်ယောက်ျားနှင့်မိန်းမတို့သည်လင်မယားအဖြစ်ပေါင်းသင်းနေထိုင်ပြီးကိုမြင်သောတိုက်ရိုက်သက်ေခံချက်ရရှိရန်ခဲယင်းပေသည်။တွေ့ဝိုင်းသောသက်ေခံချက်များအရထိုယောက်ျားသည်ထိုမိန်းမနှင့်လင်မယားအဖြစ်ပေါင်းသင်းရန်အခွင့်အလန်းရရှိကြောင်းပေါ်လွင်ထင်ရှားခြင်းရှိမှရှိစိစစ်ရန်လိုအပ်ပေသည်။ တရလူပြတတေများဤထွက်ချက်များရာဥမ္မောင်းသိင်းသည် ዶ ညွ့ရင်ဤနေအိမ်တွင်ညင့်အချင်၌ ዶ ညွ့ရင်နှင့်အတူရှိနေကြောင်းပေါ်ပေါက်သည်ဖြင့်ဥမ္မောင်းသိင်းသည်ပြိမှုဆိုင်ရာဥပရိပုံမ498အရာပြိမှုကျူးလွန်သည်ဟုအောက်ယူနိုင်ပေသည်ဥမ္မောင်းသိင်းကတတေအဖြစ်အစိက္ခရာတွင် ዶ ညွ့ရင်နှင့်ပေါက်ပြားသည်ဆိုခြင်းမှမှမှန်ကြောင်းထုချေသည် ဦးမောင်သိန်းတင်ပြတော့သတိများသည်တရလူပြသတိများဤထွက်ချက်ကိုလွှမ်းမိုးနိုင်ခြင်းမရှိချေထို့အပြင်ဦးတောင်းအောင်ဦးတန်းဖေနှင့်ဦးအောင်မြင့်တို့သည်လွတ်လပ်သောသတိများဖြစ်ကြပြီးဦးမောင်သိန်းအပေါ်မူတာထွက်ဆိုရန်အကြောင်းတစ်စုံတစ်ရာမရှိကြောင်းလည်းတွေ့ရသည်တို့ဖြစ်၍မြို့နယ်တရားရုံးနှင့်တိုင်းတရားရုံးတို့ကဦးမောင်သိန်းအပေါ်တရားပေါ်ရေ အပြစ်တွေ့ရှိခြင်းကိုဝင်ရောက်ဆွဖက်ရအကြောင်းမပေါ်ပေါက်ပြီးထို့ကြောင့်ဥမှောင်သိမ့်ဤပြည့်စင်မှုကိုပါလန့်လိုက်သည်